အားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်ခန်းကျောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Adobe After Effects CC 2020ထဲမှာဒီလိုမျိုး Dust Effects လေးတွေကိုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာပဲဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်အားသေးဘူးဆိုရင်တော့ subscribe လုပ်ထားပေးဖို့တောင်းဆိုပါတယ် MITDC ကွန်ပျူတာသင်တန်းကနေသင်ပေးတဲ့သင်ခန်းစာလေးတွေကအကျိုးတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးဖြင့်အားပေးစေလိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်ပါတော့မယ်ကဲအဲဆိုရင်တော့အခု Adobe After Effects CC 2020ထဲကိုရောက်လာပြီဆိုရင်ကျွန်တော်တို့ရဲ့လောက်ထားတဲ့ဟာလေးကို play ကြည့်မယ်ပေါ့နော်ဒီလိုမျိုး effect ဖန်တီးတဲ့စနစ်ပဲဖြစ်ပါတယ်ဒီမျိုး effect တွေကိုဘယ်လိုမျိုးဖန်တီးမလဲဆိုတော့ကျွန်တော်ကဒီဗီဒီယိုထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့ composition တစ်ခုယူမယ် composition မှာ new composition တစ်ခုယူပါမယ် new composition မှာမိမိတို့ဒီနာမည်ပေါ့နော်ကြာနေတဲ့နာမည်တစ်ခုကိုပေးလို့ရပါတယ်ကျွန်တော်ကတော့ dust effect 2လို့ပဲနာမည်ပေးပါမယ် dust effect 2ပြီးရင်ဒါလေး channel setting ကိုတော့ကျွန်တော်ဒီတိုင်းပဲထားပြီးတော့ okay ပေးလိုက်မှာဖြစ်ပါတယ်ကြည့်ဒါဆိုရင်တော့ composition တစ်ခုရလာပြီ composition တစ်ခုရလာပြီဆိုတော့ကျွန်တော်တို့ကအဲ့ဒီမှာဒီပေါ့နော်ကျွန်တော်ဒီမှာရွေးထားတာဓာတ်ပုံလေးတစ်ပုံရှိတယ်ဒီဓာတ်ပုံလေးကိုကိုကဘေးနားမှာတင်ထားခြင်းလဲတင်ထားခြင်းတဲ့နေရာမှာတင်ထားပေးလို့ရပါတယ်ဒီနားမှာလည်းတင်ထားလို့ရတယ်ဒီနားမှာလည်းတင်ထားလို့ရတယ်ပေါ့နော်မိမိတို့ထားလို့တဲ့နေရာမှာထားလို့ရပါတယ်ကိုကဒီနားမှာထားခြင်းနဲ့ဆိုရင်ဒီနားမှာထားပြီးတော့ကျွန်တော်တို့ကဒီဓာတ်ပုံlayer ကို right click ထောက်မယ် right click ထောက်ပြီးတော့ pre-compose လုပ်ပါမယ်pre-compose လုပ်ပြီးတော့ဒီ move all attributes ပေါ့နော် move all attributes into new composition ဆိုပြီးတော့နာမည်ပေးပါမယ်အဲ့ဒါကိုတော့ဒီဟောပေါ့နော်သူ့ကိုနာမည်လေးတစ်ခုပေးလိုက်ပါမယ် dash girl dash girl girl dash girl affair လို့ပဲနာမည်ပေးလိုက်ပါမယ် dash girl affair ပေါ့နော်ပြီးရင်တော့ okay ပေးပါမယ် okay ပေးပြီးတော့ဒီလိုမျိုး dash girl affair တစ်ခုရတော့ပြီပေါ့နော် dash girl affair နော်ပြီးရင်ဒီနေရာမှာဒီဟာလေးနှစ်ခုကိုအပြင်ထုတ်မယ်ဒီလိုမျိုးပေါ့နော်အပြင်ထုတ်ထားမယ်ပြီးရင်ကျွန်တော်တို့ကဒီ dash girl ကဲဒါဆိုရင်တော့ဒီနေရာမှာ dash girl effect ကိုdash girl effect ကိုdouble click နှိပ်လိုက်ပါ dash girl effect ကို double click နှိပ်လိုက်လို့ရှိရင်ကျွန်တော်တို့တွေဒီမျိုးတွေထွက်လာလိမ့်မယ်ပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီ dash girl effect ကိုorder နဲ့နှိပ်လိုက်လို့ရှိရင်ဒီလိုမျိုးတစ်ခုထပ်ထွက်လာမှာဖြစ်ပါတယ်နော် dash girl effect ကို order နဲ့ထပ်နှိပ်လိုက်လို့ရှိရင်ဒီလိုမျိုးတစ်ခုရလာမယ်ဒီလိုမျိုးရလာပြီဆိုရင်အဲ့နေရာမှာကျွန်တော်ကဒီ paint 2ပေါ့နော်paint brush 2ပေါ့နော် brush 2လို့ယူမယ် brush 2လေးကိုယူပြီးတော့အဲ့နေရာမှာ brush side ထဲမှာကျွန်တော်တို့ brush side ကိုလိုသလိုပေါ့နော် brush side ကိုလိုသလိုကျွန်တော်တို့ကအကြီးအသေးလုပ်ပေးလို့ရပါတယ် brush side ကိုအကြီးအသေးလုံးမှဖြစ်တဲ့အတွက်ဒီနေရာလေးမှာကျွန်တော်တို့ကဒီ brush side အကယ်၍ဒီနေရာမှာ brush side ကသေးနေတယ်ပေါ့နော် brush side လေးတွေသေးနေတယ်ဆိုရင်တော့ကျွန်တော်တို့ကကြီးပေးလို့ရပါတယ် brush side ကိုဒီဘက်မှာဆိုရင် brush ရှိမယ်ဒီနေရာလေးမှာ select မှတ်လိုက်တယ်ပေါ့နော် select မှတ်လိုက်ပြီးတော့အဲ့နေရာမှာကျွန်တော်တို့ကဒီ brush ကိုတော့မယ်နော်ဒီမှာ brush အကယ်၍ brush ကမရှိနေဘူးပေါ့နော် brush ကမရှိနေဘူးဒီနေရာမှာ paint ဆိုတာရှိတယ်အဲ့ paint ကိုရွေးထားမယ်နောက်ပြီးတော့ဒီနေရာမှာ brush ကိုလည်းရွေးထားပေးမယ်နော် brush ကိုရွေးထားလို့ရှိရင်မိမိတို့လိုချင်တဲ့ brush size ကိုဒီနေရာမှာရွေးပေးလို့ရတယ်ကိုကတော့ဒီdiameter ကို19အနေထားဆိုရင်ဒီအနေထားလေးဖြစ်တယ်အဲ့ဒါကိုကျွန်တော်တို့က diameter ကို30လောက်ထားမယ်ပေါ့နော်30လောက်ထားမယ်ဆိုရင် brush size ကနည်းနည်းလေးကြီးတော့မှာဖြစ်ပါတယ် brush size color ကိုတော့မိမိတို့ကြိုက်တဲ့ color ယူလို့ရတယ်ဥပမာဒါဆိုရင်တော့ဒီ color လေးပေါ့နော်အနီရောင် color လေးဖြစ်တယ်ဒါကကျွန်တော်တို့ယူထားတဲ့ color ပဲဖြစ်ပါတယ်အနီရောင် color လေးနဲ့ယူထားတယ်ပြီးမှပဲเนาะဒီနေရာလေးမှာဒီဒါမျိုးပေါ့နော်ပြီးရင်ဒါမျိုးဒီလိုမျိုးလုပ်လိုက်မှာပေါ့နော်ဒီလိုမျိုးလုပ်လိုက်ပြီးတော့ကျွန်တော်တို့တွေအဲ့ဒါကိုဒီကနေပိတ်လိုက်လို့ရတယ်ဒီနေထားလေးရလာပြီပေါ့နော်ဒီနေထားလေးရလာပြီဆိုတော့အဲ့နေရာမှာကျွန်တော်တို့ကဒီနေရာမှာဘာလုပ်မလဲဆိုတော့ဒီeffect control ထဲကိုသွားမယ်အဲ့ခါကျတော့ paint ဆိုတဲ့ effect လေးတစ်ခုဝင်တာတွေ့ရမှာပေါ့နော်အဲ့ဒီနေရာမှာ paint to
paint on transparent ကိုတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီလိုမျိုးရလာမှာပေါ့နော်ဒီလိုမျိုးရလာပြီဆိုရင်ကျွန်တော်တို့ကနောက်ထပ်ဒီ Desktop effect ကိုနောက်ထပ်အောက်မှာတစ်ခေါက်ထည့်ပြီးတော့ရှာပေးရမှာဖြစ်ပါတယ် Desktop effect ကိုထည့်ပြီးတော့ရှာပေးပြီးရင်တော့ကျွန်တော်တို့ကအဲ့နေရာမှာဒီ alpha map ကိုရွေးပေးရမယ်နော် alpha map ကိုရွေးပေးရင်ဒီလိုမျိုးဖြစ်တော့လိမ့်မယ်နော်ဒီလိုမျိုးတကယ်တော့ဖြစ်တော့ရဆိုရင်အဲ့ဒီနှစ်ခုကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ select မှတ်မယ် select မှတ်ပြီးမှ right click ထောက်ပြီးတော့ pre-compose လုပ်မယ်layer pre-compose ဒီကနေပြီးတော့တော်လို့ရတယ် control ရယ် shift ရယ် c ရယ်ကိုနှိပ်ပေးလို့ရပါတယ် control ရယ် shift ရယ် c ရယ်နှိပ်ပေးလိုက်လို့ရှိရင်ကျွန်တော်တို့ကဒီနေရာမှာဒီ border လို့ပဲနာမည်ပေးလိုက်မှာပေါ့နော် border line ပေါ့နော် border line လို့ပဲနာမည်ပေးလိုက်မယ် border line နာမည်ပေးပြီးတော့ move all attributes into the new composition ဆိုပြီးတော့ဒါလေးကိုရွေးမယ်ရွေးပြီးရင်ကျွန်တော်တို့က okay ထပ်ပေးမှာပေါ့နော်ဒါဆိုရင်တော့ layer တစ် layer လေးပေါင်းသွားတယ်ပြီးရင် desktop effects ကိုနောက်ထပ်တစ်ခါထည့်ပြီးတော့ switch ချလိုက်တယ်အဲ့ခါကျတော့ဒီလိုမျိုးဖြစ်သွားလိမ့်မယ်နော်ပြီးရင်ဒီကျွန်တော်တို့ရဲ့ဒီ border line ကိုလည်းကျွန်တော်တို့ကမလို့ပိတ်ထားလို့ရတယ်ဒီအနေထားပဲကျွန်တော်တို့က border line တည်တံ့ကိုယူပြီးတော့ကျွန်တော်တို့ကဒီ desktop effect ကို border line ကိုမျက်လုံးလေးဖွင့်ထားပိတ်ထားပြီးရင်အောက်က desktop effects ကိုဖွင့်လိုက်ပေါ့နော်အဲ့လိုမျိုးရပြဆိုရင်တော့နောက်ထပ် layer တစ်ခုယူမယ် right click ထောက် new layer နေရာမှာ solid တစ်ခုယူတယ်ပေါ့နော် solid layer ယူတယ်လို့ခေါ်ပါတယ်အဲ့ solid ကိုကြတော့ particular ပဲပေးပါမယ် particular particular ပေါ့နော် particular ပေးပြီးတော့ make size လုပ်ပြီးတော့အဲ့ particular color ကိုတော့မိမိတို့ကြိုက်တဲ့ရွေးချယ်ပေးလို့ရပါတယ်ပြီးရင်တော့ okay ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီအနေထားလေးရလာပြီပေါ့နော်ဒီအနေထားရလာပြီဆိုတော့ကျွန်တော်ကဒီ effect and preset ကိုတော့မယ် effect and preset ဆိုတဲ့နေရာမှာ particular ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ် particular ဒီ particular effect ဆိုတာကတော့ဒီ Adobe After Effects ကို install လုပ်လိုက်ရှင်းမှာသူကပါလာမှာမဟုတ်ဘူးပေါ့နော်သူက third party plugin ဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ကတက် install လုပ်ပေးရတာဖြစ်ပါတယ်အဲ့လိုဆိုရင် particular effect လေးမိမိတို့ set ထဲမှာရှိနေပြီဆိုရင်တော့ဒီသင်ခန်းစာကိုလိုက်လုပ်လို့ရမှာပေါ့နော်အကယ်၍ဒီ particular effect ဟာမိမိတို့ရဲ့ set ထဲမှာ install မလုပ်ရသေးဘူးဆိုရင်လည်းဘယ်လိုမျိုး install လုပ်တယ်ဘယ်လို down ရတယ်ဆိုတော့သင်ခန်းစာကိုအရင်ဆုံးကြည့်လို့ရပါတယ်ကဲဒါဆိုရင်တော့ဒီနေရာမှာ particular effect ကရောက်လာတယ် particular effect ရောက်လာပြီဆိုရင်အဲ့ particular effect ကိုကျွန်တော်တို့ကဒီ particular ဆိုရဲ solid layer ထဲကိုဆွဲထည့်လိုက်ရမှာပေါ့နော်ဆွဲထည့်လိုက်လို့ရှိရင်ဒီလိုမျိုးဖြစ်လာလိမ့်မယ်ဒီမျိုးဖြစ်လာပြီဆိုရင်ကျွန်တော်တို့က image ကိုတော့မယ် image ဆိုရင် particle second ဆိုတဲ့နေရာမှာ9သိန်းကိုရိုက်ထည့်မယ်9သိန်း90ရာထောင်တောင်းသိန်း9သိန်း9သိန်းရပြီဆိုရင် enter ခေါက်လိုက်မှာပေါ့နော် enter ခေါက်လိုက်ပြီဆိုရင် image type image type မှာကျွန်တော်တို့က layer ကိုရွေးမယ်နောက်တစ်ခုကဒီ border line ကို 3D ဖွင့်မှာဖြစ်တဲ့အတွက် keyboard ပေါ် F4 ကိုနှိပ်လို့လေးရတယ် F4 ကိုနှိပ်ရင်ဒီလိုမျိုးပေါ်လာမယ်သို့မဟုတ်ကျွန်တော်ဒီနေရာမှာတစ်ချက်နှိပ်ပေးလိုက်ပြီးရင်ဒါကို 3D layer ဖွင့်ပေးရမှာပေါ့နော် border line ဆိုတဲ့နေရာကိုပြီးရင်တော့ကျွန်တော်တို့က particular ထဲထည့်ဝင်မယ် particular ဒီ image type ဆိုတဲ့နေရာမှာ layer ကိုရွေးမှာပေါ့နော် layer ရွေးပြီးတော့အဲ့ဒီ layer image ကိုတော့မယ် layer image ဆိုတဲ့နေရာမှာ layer ဆိုတဲ့နေရာမှာ none ပဲရှိတယ်အဲ့ဒါကိုကျွန်တော်တို့က border line ရွေးလိုက်မှာပေါ့နော် border line ရွေးပြီးတော့ကျွန်တော်တို့ကနောက်ထပ်ဘာတွေပြင်ရမလဲဆိုတော့ velocity ရယ်နောက်ဒီနေရာမှာမိမိတို့လိုချင်တဲ့အနေအထားလေးတွေကိုလိုက်ပြင်ပေးမှာပေါ့နော်ဒါကကြတော့ဒီ image ထဲမှာလုပ်ပေးရတဲ့အရာလေးဖြစ်ပါတယ်နောက်ထပ်တစ်ခုကဒီ particle ကိုဝင်မယ် particle ထဲကိုဝင်မယ်အဲ့ဒီ particle ထဲမှာparticle ထဲမှာဒီ particle type အနေနဲ့ကြတော့particle type မှာကျွန်တော်တို့ကဘာရွေးရင်ကောင်းမလဲဆိုတော့ဒီလောလောဆယ်ကကျွန်တော် sphere နဲ့ပဲလောလောဆယ်ထားအောင်မယ်ပေါ့နော်sphere factor လေးဒီတိုင်းထားမယ် size ကိုလည်းထားမယ်size overlay opacity overlay ဖြစ်နောက်ပြီးတော့ဒီ opacity overlay size overlay opacity ဒီဟာတွေကိုရပြီဒီနေထားလေးရပြီပေါ့နော်နောက် physics ကိုတစ်ချက်တော့ကြည့်မယ် physics မှာကြာတော့gravity ရှိမယ်နောက်ပြီးတော့ဒီ air ရှိမယ်ပေါ့နော်ကိုလည်းဒီတိုင်းထားမယ်ကဲဒါဆိုရင်တော့ကျွန်တော်တို့ effect တွေကိုအလုပ်လုပ်ပြီလားကျွန်တော် play ကြည့်အောင်ပေါ့နော်
ပလက်ကြည့်လို့ရှိရင်ဒီနေရာမှာသူကဒီနေရာမှာပဲဖြစ်နေတာပေါ့နော်ကျွန်တော်တို့ကဒီအနေထားကိုဒီဘက်ဘေးကိုရောက်စေရှင်တယ်အဲ့လိုဆိုရင်ဘယ်လိုလုပ်အောင်မလဲဆိုတော့အဲ့နေရာမှာကျွန်တော်တို့က uniform direction ရှိတယ်ပေါ့နော်အဲ့နေရာမှာ direction ကိုရွေးပေးရမှာဖြစ်ပါတယ် direction နဲ့ရွေးပေးလိုက်လို့ရှိရင်နောက်ထပ်တစ်ခုကဒီ y rotation ကိုကျွန်တော်တို့က -90 လို့ပဲရိုက်ထည့်ပေးရမှာပေါ့နော် -90 ရိုက်ထည့်လိုက်တာနဲ့သူကနောက်ကိုရောက်တော့မယ်နောက်ကိုရောက်တော့ပြီးတော့နောက်ထပ်ပါတယ်လို့ဖို့လို့ velocity မှာကျွန်တော်တို့က80လောက်ထားမယ်ပေါ့နော် velocity ကို80ထားမယ်velocity from motionကို minus emitter size ကိုလည်းနည်းနည်းထပ်ချော်မယ် emitter size ဒီနေထားလေးရပြီပြီးရင်နောက်ထပ် emitter size ကိုလည်းရပြီနောက်ဒီ directional speed ကိုလည်းရပြီဒီကောင်လေးကိုဒီနေထားလေးရလာပြီပေါ့နော်ဒီနေထားလေးရလာပြီ velocity random နောက်ပြီးတော့ velocity size နောက်ကောပါတယ်လောက်အောင်မလဲဆိုတော့ဒါ emitter ထည့်မှရှင်းရပါတော့နောက်တစ်ခုကဒီ life seconds ဆိုတဲ့နေရာမှာ2လောက်ထားကြည့်နော် life seconds မှာ2ထားမယ် life random နောက်ပြီးတော့ဒီ particle type ဆိုတဲ့နေရာမှာကျွန်တော်တို့က cloudlet ကိုရွေးကြည့်မယ်နော် cloudlet ဆိုရင်ဒီလိုပုံစံမျိုးဖြစ်သွားလိမ့်မယ် cloud factor အနေထားရဲ့ cloudlet ရဲ့ဘာရှိသလဲဆိုတော့bright ရှိမယ် sprite fit texture polygon ရှိမယ်ပေါ့နော် cloudlet streetlet ဆိုပြီးတော့ဒါမျိုးတွေလည်းကိုကအသုံးပြုလို့ရပါတယ်ကဲကျွန်တော်ပုံစံမျိုးတွေနှိစက်လာပြီလားပေါ့နော်နှိစက်တဲ့အနေအထားကိုကျွန်တော်တို့ကလိုက်ပြီးတော့ချိန်ပေးရမှာဖြစ်ပါတယ်နောက်ပြီးတော့ဒီ direction တွေရယ် emitter တိုင်းမှာ layer ရယ် life second ကို3ထားမယ်အကယ်၍ life second ကို5ဆိုရင်ကျွန်တော်တို့အနေထားလေးတွေကိုပလက်ကြည့်လိုက်ပေါ့နော်ဒီအနေထားလေးရလာပြီပြီးရင်ကျွန်တော်တို့က size မှာ10လောက်ထားမယ် size က10အနေထားလေးဒါမျိုးပေါ့နော်10နေတာဒါ streetlet ဆိုတဲ့နေရာမှာမိမိတို့စကြိုက်ပြောင်းလဲလို့ရပါတယ်ဒါ sphere နောက် star ရှိမယ် star ဆိုတာကျယ်ပုံစံမျိုးလေးတွေပေါ့နော်ဒါကြတော့ cloudlet ပေါ့နော် cloudlet ရှိတယ်နောက်ပြီးတော့ဒီ streetlet ရှိတယ်နောက်ပြီးတော့ sprite ရှိမယ်နော် sprite sorry အဲ့မှာ choose sprite မှာရွေးချယ်ပေးလို့ရတယ်ဒါကြတော့အမျိုးအစားလေးတွေပေါ့နော် sprite ကိုမယူပေးနဲ့ကျွန်တော်တို့ကအဲ့နေရာမှာ cloudlet ရွေးမယ်ဆိုရင်ဒီလိုမျိုးဖြစ်မယ်နောက်ပြီးတော့ sphere ရဲ့နောက်ပြီးတော့ဒီ streetlet ပေါ့နော်ဒါမျိုးတွေရယ်နောက် site ကိုလည်းမိမိတို့စိတ်ကြိုက်ဒီနေရာမှာရွေးလို့ရတယ်ဥပမာ8လောက်ထားမယ်ဆိုရင်ဒီအနေထားလေးဖြစ်သွားမှာပေါ့နော်ပြီးရင် size random ပြီးရင် opacity ကို80လောက်ထားမယ်opacity random ပြီးရင်opacity over life ပေါ့နော်နောက်ဒီအကယ်၍ဒီနေရာမှာ sphere ထားမယ်ဆိုရင်လည်းထားလို့ရပါတယ်ပြီးရင် opacity over light ဆိုတဲ့နေရာမှာကျွန်တော်တို့ကဒါလေးကိုအရှင်းနေတိုးမယ် preset ဆိုတဲ့နေရာမှာဒါလေးကိုရွေးပေးမယ်ဒါလေးကိုရွေးပေးပြီးတော့ကျွန်တော်တို့က smooth လုပ်ပေးမယ်ပြီးရင်တော့ဒီဒါ opacity over light size over light မှာလည်းကျွန်တော်တို့ကဒါမျိုးကိုရွေးလိုက်လို့ရှိရင်ဒီလိုမျိုးဖြစ်သွားလိမ့်မယ်နော်ပြီးရင်ဘာတွေလုပ်လို့ရသေးလဲဆိုတော့ဒီဘက်မှာကျွန်တော်တို့ကလိုချင်တဲ့အနေထားလေးတွေထားပေးမယ်ဒီလိုပုံစံမျိုးနော်ထားပေးမယ်ဒီဘက်မှာလည်းကျွန်တော်တို့ကဘယ်လိုလိုချင်လဲအနေအထားလေးတွေကိုပြုပြင်လို့ရတယ်ဒီအနေအထားလေးရလာပြီပေါ့နော်ဒီအနေအထားလေးရလာပြီဆိုရင်ကျွန်တော်တို့ကလိုချင်တဲ့အနေအထားရပြီဆိုရင် smooth ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီဘက်မှာလည်း smooth ကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးရင် color ဘိုင်းပေါ့နော် color random ရှိတယ် color random မှာလည်းမိမိတို့ကဘယ်လိုမျိုးအသုံးပြုရှင်လဲဆိုပြီးတော့color random လေးတွေကိုယူလို့ရတယ်နောက်ဒီ blend mode မှာလည်း S ရှိမယ်S ဆိုရင်တော့ဒီလိုပုံစံမျိုးဖြစ်သွားမယ်ပြီးရင် screen ရှိမှာပေါ့နော်ဒါမျိုးလေးတွေကိုလည်းအသုံးပြုလို့ရတယ်နောက်တစ်ခုက physics မှာဒီ gravity ပေါ့နော် gravity ရယ် physics ကphysics ရယ်နောက်တစ်ခုက word transform ရယ် visibility ရယ်တွေကိုလည်းဝင်ပြီးတော့ကျွန်တော်တို့က click လို့ရတာပေါ့နော်နောက်ပြီးတော့ဒီ visibility ထဲမှာဆိုရင်ဘာရှိသလဲဆိုရင်နောက်ဒီ file အနေထားရယ်နောက် file vanish ရယ်နောက်ပြီးတော့ word transform
word transform ရဲ့ physics time shading master သူ့ကိုပြန်ပြီးတော့ဒီအကုန်လုံးကိုပြန်ဝင်ကြည့်မယ်တစ်ခါပြန်ထည့်ပေးမယ် word transform visibility word transform ရဲ့ visibility ရဲ့ shading ရဲ့ physics ကိုထည့်ဝင်မယ် physics မှာ A ရှိမယ်ပြီးရင်ကျွန်တော်တို့ကဒီ physics မှာဒီ physics မှာပေါ့နော်physics မှာ turbulent field ကိုဝင်မယ်turbulent field ကိုဝင်လိုက်တဲ့အခါမှာကျွန်တော်တို့က turbulent field မှာ affect position ဆိုတဲ့နေရာမှာပေါ့နော်20လောက်ထားပါမယ်affect position အနေထားလေးဖြစ်တယ် now fading gap မှာ suppose ရှိမယ် linear ရှိမယ်ပေါ့နော် smooth ရှိမယ် linear ရှိမယ် smooth ထားလေးရတယ် linear ထားလေးရတယ် နောက်တစ်ခုကဒီကျန်တဲ့အပိုင်းတွေကတော့မိမိတို့ကိုယ်တိုင်ပဲကလီပေးရမှာဖြစ်ပါတယ်အဲ့ခါကျရင်ကျွန်တော်တို့ကဒီလိုမျိုး play လိုက်တဲ့အခါမှာဒီလိုမျိုးဖြစ်တော့မှာပေါ့နော်နောက်တစ်ခုကဒီ size overlay opacity overlay ဆိုတဲ့နေရာမှာ particle ထည့်မှာပေါ့နော်အဲ့နေရာလေးတွေမှာလည်းကျွန်တော်တို့ကနေပြီးတော့မလုပ်လို့ရလဲဆိုတော့မိမိတို့စိတ်ကြိုက်ပေါ့နော်မိမိတို့စိတ်ကြိုက်ကစားလို့ရတယ်ဒါမျိုးဆိုရင်တော့ကျွန်တော်တို့ကဒီလိုပုံစံမျိုးဖြစ်တော့တာဖြစ်ပါတယ်ဒါမျိုးလေးတွေပေါ့နော်မိမိတို့စိတ်ကြိုက်ကစားနိုင်ပါတယ်နောက် size ကိုလည်းကိုကဒီ file လောက်ထားမယ်ဆိုရင်လည်း file အနေထားလေးပေါ့နော်ဒီလိုမျိုးဖြစ်တော့လိမ့်မယ်နော် play ကြည့်တဲ့အခါမှာဒီလိုမျိုးဟုတ်တယ်ဒီလိုမျိုးဖြစ်လာတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါကကြတော့ dash effect လေးကိုဖန်တီးတာပဲဖြစ်ပါတယ်ဒီ dash effect လေးကတော့ကျွန်တော်တို့တွေဘာနဲ့ဖန်တီးလဲဆိုတော့ဒီ particular ဆိုတဲ့ဒီ red giant third party plugin ထဲကပေါ့နော်အဲ့ဒီ software red giant www.redgiant.com မှာကျွန်တော်တို့ကdownload ရပါတယ် red giant အဲ့ကနေ download ရတယ်နောက်တစ်ခုကကျွန်တော်ဒီနေရာလေးမှာဒီကျွန်တော်download တာတော့ဒီ Canana ဆိုတဲ့ website ကနေပြီးတော့များသောအားဖြင့် software တွေကိုတော်တော်များများ download တာဖြစ်ပါတယ်အခုချိန်မှာပေါ့နော်ဥပမာကျွန်တော်တို့တွေ Facebook သုံးလို့မရဘူးအနေထားမရတဲ့အနေထားလေးပေါ့နော်ဒါဆိုရင်လည်းကျွန်တော်ကဒီ Canana website မှာရှိတဲ့ပေါ့နော်ဒီ Canana website မှာပါလာတဲ့ဒီTurbo ပေါ့နော်ဒီ Turbo VPN ပေါ့နော်ဒီ Turbo VPN ကိုကျွန်တော်တို့ကဒီလိုမျိုးဖွင့်ထားပေးလို့ရှိရင်ဒီစင်ကာပူဆိုလဲစင်ကာပူပေါ့နော်အဲ့လိုမျိုးဖွင့်ထားပေးလို့ရှိရင်ကျွန်တော်တို့ကမလုပ်လို့ရလဲဆိုတော့ကျွန်တော်တို့ဒီကွန်ပျူတာမှာလည်းပေါ့နော်အသုံးပြုလို့ရမှာဖြစ်ပါတယ်နော်Facebook အသုံးပြုလို့ရမှာဖြစ်ပါတယ်ဒီ Canada website မှာဆိုရင်ကျွန်တော်တို့ကဒီ Turbo VPN တို့ဘာတို့ညာတို့အကုန်လုံးဒီမှာအဆုံရှိပါတယ်Topet နဲ့ပတ်သက် Topet ဒီ Photoshop plugin တို့ဘာတို့လည်းအများကြီးရှိတာပေါ့နော်ကိုလိုချင်တဲ့ website ကိုဒီနေရာမှာလာ download ရပါတယ်ကဲဒါဆိုရင်တော့နောက်ထပ်တစ်ခုကကျွန်တော်တို့တွေဒီအရင်ဒီဘက်မှာနမူနာလောက်ထားတဲ့ပုံစံမျိုးအတိုင်းပေါ့နော်ကျွန်တော်အသံဖိုင်လေးကိုထည့်ရှင်နေဆိုရင်ဒီနေရာမှာလည်းကျွန်တော်တို့အသံဖိုင်လေးထည့်လို့ရတယ်အဲ့လိုဆိုရင်တော့အသံဖိုင်လေးတွေမိမိမှာရှိထားဖို့လိုတာပေါ့နော်မိမိမှာရှိထားဖို့လိုတယ်မရှိတဲ့အကြောင်းသားတွေကတော့ကျွန်တော်စီကလာပြီးတော့လာယူလို့ရပါတယ်ကျွန်တော်စီမှာတင်တဲ့ကျောင်းသူကျောင်းသားတွေကတော့လိုချင်တဲ့ဟာလေးတွေကျွန်တော်စီကလာယူလို့ရတာပေါ့နော်ဒါဆိုရင် sound effect လေးကိုထည့်လိုက်မယ်ပေါ့နော် sound effect လေးကိုထည့်လိုက်တဲ့အခါမှာအတန်အကျယ်ကြီးဖြစ်နေတာကိုသိရမယ်အဲ့ဒါလေးတွေကို sound volume adjust လေးနှင်းချင်နေဆိုရင်တော့ကျွန်တော်တို့တွေ keyboard ပေါ်က L ကိုနှိပ်ပေးရမှာဖြစ်ပါတယ် L ကိုနှိပ်တဲ့အခါမှာကျွန်တော်ဒီအနေထားကနေပြီးတော့ဒီနေရာမှာ -5 လောက်ထားမယ်ပေါ့နော် -5 လောက်မှာ keypad တစ်လုံးဖွင့်မယ်ပြီးရင်တော့ကျွန်တော်ဒီနောက်ဖက်မှာကြတော့ -192ထားပေးလိုက်မယ်ကဲဒါဆိုရင်တော့ဒီ keypad တစ်လုံးကိုဒီ -5 ဆိုတဲ့ keypad ရဲ့နောက်ပြီးတော့ဒီ keypad ကိုကျွန်တော်နောက်ဆုံးကိုရှာပေးလိုက်မယ် Control C keyboard ပေါ်က N ကိုနှိပ်လိုက်ရင် Control V ဒီဘက်မှာရောက်တော့မှာဖြစ်ပါတယ်ပြီးရင်ဒီဘက်မှာကြတော့ကျွန်တော်ကဒါလေးကို Control C ပြီးရင်ဒီနောက်မှာ Control V နဲ့ရှာမယ်ပြီးရင်ကျွန်တော်က play ကြည့်ပါမယ်အဲ့ဆိုရင်အတန်လေးဟာမိမိတို့လိုချင်တဲ့အနေထားအတိုင်းတာလေးကိုရရှိနေမှာဖြစ်ပါတယ်ဒါကကြတော့ dash effect လေးကိုဘယ်လိုမျိုး Adobe After Effects ထဲမှာဖန်တီးလဲဆိုတဲ့သင်ခန်းစာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ YouTube channel ကိုတစ်ခါမှ subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ပေးဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံး bye bye